မွေးလာခန်းကြီးတောက်ပြီဆိုခန်းကြီးနဲ့အလိုက်ဖက်ဆောင်တာကြွကြော်ထူကြီးပဲလားညိုင်ပိုင်လုံးဝမရှိကဲအားလုံးပဲစော်လေးတွေကိုကြည့်နေတယ်ဆိုရင်တော့ဒီပရိုဂရမ်လုံးဝဆက်မကြည့်နဲ့တကယ်ပြောတာဒီမှာကူစော်တပွေမှာပါမှာမဟုတ်ကျွန်တော်ပဲပါမှာကျွန်တော်ပဲပါမှာကျွန်တော်အခုရောက်နေရတော့ဒါတညင် GTC ចောင်းသားအများစုသိတယ်တတမိတ်ဆက်ဆိုတဲ့ဆိုင်လို့ကျွန်တော်ရောက်နေရပါဒီဆိုင်မှာကျွန်တော်ဘာတွေဆွဲလို့ရမလဲဆိုတာဆက်ပြီးတော့ကျွန်တော်လည်းလိုက်ကြည့်ပြပါဦးမယ်ကိုမယ်တိတ်ရိတ်ဝါရိတ်နေတယ်ရောက်လာပြီဆိုတော့ဩဟိုမှာနေရာလေးရှိအာညေမင်္ဂလာပါဟုတ်ကဲ့ဘာတွေရလဲညီမလေကျွတ်တာကြက်ကြောငါကြောတကူရောက်တက်ရတာအားရရဝေါဟုတ်တော့ပဲကျွန်တော်လည်းဖိုင်ဆီဝဲလို့တောက်ပြင်းတော့ငါလေးရောက်ဟုတ်ပြီဒီမှာထန်းရောဘယ်နှမျိုးရထန်းရောဘယ်နှမျိုးရထန်းရလားဘယ်နှမျိုးရတော့ဟိုထန်းရတော့ဟုတ်ပြီညီလေးအကိုရွတ်တယ်လားညီလေးအကိုရွတ်တယ်လားမတီးဟမ်မတီးဟုတ်ဩအေးဒီပါကမတီးလည်းပြီးရပဲမတီးလည်းပြီးရပဲကြွတပွဲကြက်ခွေးတပွဲစက်သားငါးကြော်အဲ့ဒါလေးအရင်လုပ်ပြီနော်ပြီးတော့ထိုင်းရေတိုးကိုရင်းနာမည်မှတာကိုရေးစားပေးမှတာရကျေးဇူးပဲအေးဘောကိုမသိရလူလည်းရှိအောင်ပါပဲစမ်းစားနေရတာလက်ကိုစပြနေစီးတာအကောင်းဆုံးပဲနော်ဝေါ wow, okay. ့ကဲခုကတော့ကျွန်တော်မှားထားတွေကလုံးဝရောက်လာပြီအများကြီးပဲဒီမှာကြွက်ကြော်ငါးကြော်ပြည့်ခါကြောက်တာဆက်သား6ဖုတ်တုတ်ဟုတ်တယ်နော်ဆက်ဆက်6ဖုတ်တုတ်ပြည့်ခါကြောက်တာဒါကတော့ဘာဒါဘာဟိုကဘာလားဒါဘာဟိုကဘာလားဒါပါအချက်ကွေးတော့ဒါအချက်ကွေးတော့ဒီထန်းရင်နဲ့အလိုက်ဖက်ဆုံးဟာတခုကခုနကကျွန်တော်ကဒီမှားရဲ့ထဲမှာမပါလိုက်ဘူးဒါပေမဲ့ကျွန်တော်ပြန်တတိယပါလို့မှားလိုက်တာဒါပဲချမ်းတုတ်လေးနဲ့ဒါကြောက်မှုရောနဲ့နော်ခုနကကဲကျွန်တော်ကတော့လက်လက်ဆေးပြီးဆိုတော့နော်ဒါထုံးစံအတိုင်းအာအာသူ့အနံ့လေးရတော့မိုက်တယ်နော်တော်တော်မွေးတယ်အနံ့အာပေါ့နော်ကွေးတော့လေးနဲ့နော်ရင်ကြီးကြီးလိုက်အာချက်ကွေးတော့လားတက်တာလည်းချိုးပြီးတော့ဒါပေမဲ့ကွေးတော့ရွက်ရဲ့အိုက်ခါတက်တက်ရတာလေးရလည်းပဲလုံးဝသာမိုက်စားပဲအော်ချိုးပြီးတော့ဒီဆက်ညံညောသားလေးကတော့နူးတိတော့ကတထိုင်းနေဆိုဒါလုံးဝရှင်းစားပေးဘူးမသိပေမဲ့ဆိုင်အားနာဟောသက်ဆောင်ပြီးတာဒါတကယ်မသိတာမဟုတ်ဘူးဒါသူမသိချင်တော့ထောက်မသိချင်အောင်စောင့်မသိတာမသိဘူးသိတော့တယ်နော်တေချာပြောရတယ်မသိဘူးဒါပေမဲ့အားလောက်မယ်စားပေးကြီးဆိုကင်မရာနဲ့လုံးပါတာလို့အားနာလို့ဩအဲ့လိုဟောဒါဒါစားပေးကြီးကိုတိလို့ဒါမသိတယ်ပဲဒါစားပေးကြီးဒီမှာဒါလာစားတာဆိုတော့ဒါလုံးဒါသူကလက်ဆောင်ပေးတယ်ဒါလေးကိုကျွန်တော်မီးကြည့်လိုက်မယ်သူမသိဘူးလို့တော့ပြောတာပဲဒါပေမဲ့ဒါသူဟန်ဆောင်နေတာတိုင်းရှင်ကနေပြောဒါလက်ဆောင်ပေးရယ် present ပေးရဟာပေါ့နော်ထိုင်းရင်လည်းနောက်ထပ်လိုက်တဲ့ဟာလေးကိုကြွတ်အာဆွဲကြည့်လိုက်မနော်နားလို့လောမွေးနေပြီကောင်းအောင်လည်းဗျခန်းကြီးတောက်ပြီဆိုခန်းကြီးနဲ့အလိုက်ဖက်ဆောင်တာကြွကြော်ပဲသူကြွကလည်းတော့ချိုးတယ်ဗျနေလိုက်ပါလောမရှိပါဗျသူကြွကြော်ပါဗျဒီတိုင်းတော့ခမင်းနဲ့စားရင်တော့သူပို့အဆင်ပြေတယ်ကျွန်တော်အငံတိတ်မစားရဘူးဆိုတော့ဒါနည်းနည်းငံတယ်လို့ထင်ရပါဒါပေမဲ့အလေးစားတဲ့လူတွေဆိုရင်တော့ဒါအဆင်ပြေပါအဲ့တခုပဲပြပြောရဆိုကျန်တဲ့အသားကလည်းအရန်နိုးတယ်ပြီးတော့အရန်ချိုးပဲအဲ့ဒါအောင်မှဒါထမ်းရင်လည်းဆိုတော့လုံးဝရှယ်ပဲအာထမ်းပင်ကြရင်လည်းလုံးဝလိုက်ပဲဆောင်ရတော့ဒီပဲချမ်းတော့လေးပဲအဲ့ရတော့ဆိုလဲလုံးဝကြွရွာဝါးတယ်အောင်နားတော့ဟာအဲ့တော့ငါတို့တို့လေတော်တော်ကြွတယ်ဗျာကြွပဲချမ်းတော့လို့ဆိုဗျာအဲ့တော့စားလာချရတဲ့အာလုံးဝပြော့ပြော့သွားတာပေါ့ဗျာအဲ့ဒါပြော့ပြော့ယူသွားတာလို့အဆင်ပြေဒါအခုဆိုဒါခုနကဒါချရနည်းနည်းတော့ကြာသွားကျွန်တော်ထက်နေ10မိနစ်လောက်ကြာနေပြီဒါတော့မှအခုဒီကြွတည်ရဲ့ပဲချမ်းတော့ကတော်တော်လေးမိုက်တယ်ပြောရမှာဒါက
什么豆？什么豆浪皮呢？什么豆？西坡豆，西坡豆，三椒坡豆，三椒坡豆，他三椒坡豆，不丢多都不落过关的毛病。你讲你啊，打他们家的那些苗，就打不卖的啊，他们家的也搬了。你好，就那看，就那阿苗别在那这里，他们好得了，喏，但滴滴答答，我毛病那边都不来的。OK， 喏，他们一起来。今年里来不会做困难的哦，咱们家里面来着，大老王，现在也大了，咱们家里那里哇，他没有了，大老王比较大嘞，这种女的比较难，今年要回来的，你得是多嘞，喏，大出节奏的嘛。第三年要大没事哦，那多少 GDC 交纳嘛是的，大 GDC 交纳也是大低的，别第三年大包年里的嘛不如他里的是也是低的，啊，这种过来嘞大。第三，我今天我讲我讲我讲我来不了，讲不来 GDC 啊，讲不来呢来不了，要把那把手里把碰来讲嘛，哦对嘛，那边苦了的，他讲 GDC 讲讲那什么对呀，我讲，对嘛，讲不赢，这有没招来的，看人呢多少来的，不如招来怎么对，帮忙招招三年都来，初一来的，那我丢了，得得，啊。他的梦他的梦呢这都出来啊懂吗妈呢他也能叫高标我告诉你妈妈我自己爱怎么吃吃嗯妈给呢他也能叫高标了嘛这句话你还不要对了吃了这三种做了又不在里面了你看这个比如说我看看这个人是在这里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 这嗯，所以我都话龙王，我讲，今朝虎拉萨个山呀，罗等于 GTC 交那个，但没涉水的山里面去爬嘞。那今朝虎打马塔的老孙咯，大家包啦，另外还有一些沙路呀、道路呀。哎，可能今朝谁见面专门说咯，但东南温泉老家嘛，我讲东南温泉老家嘛，所以他可能表示马阳龙的山，第二股超长老外家，啊，超长老那边的第一话一里嘛，一些比较阳光庙呀，那边木匠木匠的出来比较龙王，一些那边七路呀的，一些。那边内陆呀，那沙拉亚大呀，来多多西咯。那个位置，当年不过讲没说多些，地没设施的山里嘛，拉沙乌的，就那高度若干米嘛。哎，那不的嘛，就那不露牛山里嘛，多比沙乌们来说，设备技术阿比较王呀。拜拜，他咋了？